ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့ရှိနိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံ Passport ယုံမှာရဲဝန်ထမ်းတွေကအခကျင်းငွေယူပြီးအ мян ကျင်းနဲ့နိုင်ငံကူးလက်မှတ်ပြုလုပ်ပေးနေတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရသူတွေကပြောပါရယ်တန်းစီလက်မှတ်ဖြစ်တဲ့တိုကင်တွေပိတ်သိမ်းလိုက်တဲ့ Ebola နေရနေရစပြီးအရဝတ်ဝတ်ထားတဲ့ရဲဝန်ထမ်းတွေကလူတယောက်ကိုကျက်6တိန်းနှုန်းနဲ့ဆောင်ရွက်ပေးနေတာဖြစ်ပြီးပွဲစားစဉ်နှုန်းကျက်4တိန်းခွဲထက်ဈေးများတယ်လို့ဆိုပါရယ်ရဲဝန်ထမ်းကစကားပြောဆက်လက်ထိတ်နဲ့တနတ်တွေပါရှိရာကြောင့်ရဲဝန်ထမ်းဖြစ်တယ်ဆိုတာကိုအတိပြုနိုင်တယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရသူတွေကပြောပါရယ်အဲ့ဒီရဲဝန်ထမ်းတွေကနေနိုင်ငံကူးလက်မှတ်အ мян ပြုလုပ်တဲ့အပြင်တိုကင်အလဲကျော်တာစိုက်တဲ့ရက်ချင်းဆူနိုင်တာတိုကင်ဝယ်ယူနိုင်တာစတဲ့ဝန်ဆောင်မှုတွေကိုလည်းဈေးနှုန်းအလိုက်အခကျင်းငွေယူပြီးဆောင်ရွက်ပေးတယ်လို့ဆိုပါရယ်တိုကင်ရောင်းစားသူတွေဟာရဲဝန်ထမ်းတွေတမကနိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံကဝန်ထမ်းတွေအကောက်ခွန်ဦးစီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်လူဝင်မှုကြီးကြပ်ရေးနဲ့ပီတူအင်အားဦးစီးဌာနလာဝကစတဲ့ဌာနဆိုင်ရာကဝန်ထမ်းတွေကလည်းအချို့ကျဝေစုခွဲယူနေပြီးပိုရှံမတာပွဲစားတွေကလုတ်ကွက်ရတယ်လို့ပွဲစားနဲ့ဆောင်ရွက်ဖူးတူတချို့ကပြောပါရယ်တောင်ကြီးမြို့ရှိနိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံမှာအပိလနေရနေရစပြီးတိုကင်တွေပေးတာကိုရက်ဆိုင်ထားပါတယ်။တိုကင်ရရှိထားတဲ့သူတွေကဒီနေ့ဩဂုတ်လ3ပိုင်းမှာကြာအလဲကျမယ်လို့ရုံးဝန်ထမ်းတွေကပြောဆိုထားပါတယ်။